โอเคว่าปฐมาซะว่าดาเมเนียปอเนาะดาบัดรามาปอเนาะดาคู่นี่เบนี่ลาเมเลยสร้ายีคงยาได้เฉยมาเอลาแล้วลาได้พี่รอโกไรได้ฉิงคงแก่ได้จังเลยเปลี่ยนมีเปียวไปบ่าวสิฮะโอเคทีวีมาปอเนาะอะยเอจิญญาท้าอ่ะปอกูปายปอเนาะไอ้ตูจิญญาท้าเนี่ยมาไอ้อ่ะတော့ไอ้นี่တော့กูอม่าเนี่ยไอ้มาปอเนาะติๆชะๆโหซ้าโต๊ะผู้ไอ้ลงไปแล้วหอบជីบ่ဟုတ်ပြင်ပြင်ဆင်ခဲ့ပါတယ်ဘာလို့လဲဆိုတော့ကိုကလေစင်မောမာလာပြန်ခဲ့တာကိုတကယ်တော့အိတ်ကကိုဘာလို့စင်မောမာဘာလို့ခဲ့လဲဆိုရဲဥစ္စာရေမမှတ်မိဘူးအဲ့ရောက်တော့ဟိုကိုဘာလို့ခဲ့လဲဆိုတော့ပြန်ကြည့်ရဘူးလို့ဟုတ်ရင်ခုံပါရဲ့ရှင်ဟုတ်ဟုတ်ကဲ့ဟုတ်ဒါအဲ့ပြိုင်တော့ကပေါ့နော်ဒါတချင်းပေါ့နော်ဒါကိုယ်ကြီးစီစဉ်ပေးခဲ့တချင်းအကြောင်းလေးရယ်ပြီးလို့ရှိရင်ဒီချင်းနဲ့ပြန်ရတဲ့အခါမှာကိုစိုးရတဲ့ဒါအပိုင်းပေါ့နော်ဒါမှာအထက်ကလေးဘယ်လိုရှိခဲ့လဲအဲနှစ်ယောက်ကိုအပိုက်တွေခွဲတဲ့ပုံစံပေါ့ဒါဟိုဘက်ဒီဘက်ခွဲတဲ့ပုံစံလေးနည်းနည်းပြောပြပြပါအောင်ရှင်ဟုတ်တရှင်ရွေးရတာအစစကျွန်တော်ကိုဂျေနက်စ်ကကျတော့သူကတရှင်အချိုတွေတိုက်တဲ့သူပေါ့နော်။အော်သူကဂျက်စ်တိုပေါ့တိုအဲ့လိုတရှင်တွေကိုသူကပို့ပြီးအားတာရဲ့အဲ့လိုတရှင်မျိုးတွေသူကပို့တည်ရဲ့ညီမရောက်ဒီမတ်တယ်လို့ရော့တိုဒီအဲ့ဘက်တရှင်မျိုးညီမပို့တည်ရဲ့တော့ကြောင့်ညီမတို့နှစ်ယောက်တရှင်ရွေးရတဲ့အချိန်မှာမျိုးသမီးတိုင်းရဲ့နေ့ရက်တိုင်းလှပဖို့အတွက်ရှင်မဖက်ရှင်ရဲ့ချီပန်းသားနဲ့ဇင်းမဲလေးတွေကိုပြဆင်ပြီးရုံချစ်ချက်အပြည့်နဲ့ဖွဲလက်တင်တယ်လှတွေ့ကြနိုင်ပြီနော်ရွှေမောက်ဖက်ရှင်အဲ့လိုမျိုးပေါ့နော်အဲဘယ်လိုဘာတရှင်းဆိုမှမသိဘူးအရန်ခက်ခဲခဲ့ရပြီးတော့မှကိုကကိုရီးယားတွေးမိတာပေါ့နော် bring me to like အဆင်ပြေမလားမသိဘူးဆိုပြီးတော့အဲ့လိုယူလိုက်တဲ့အချိန်မှာ तू ကလည်း bring me to like ဆိုလို့ရှိရင် तू လည်းစုံနိုင်တယ်ကိုလည်းစုံနိုင်တယ်ဆိုရဲအတွက်ကြောင့် bring me to like ကိုကိုအာကြီးကိုပေါ့နော်အာညီမတို့ဒီ channel လေးဆိုရင်အဆင်ပြေမလားမသိဘူးဆိုပြီးတော့ညီမတို့ကမေးတဲ့အချိန်မှာ तू ကလည်းညီလေးတို့ညီမလေးတို့ကောင်းတယ်ဆိုဆိုပြီးတော့ပြောတဲ့အတွက်ကြောင့်ဟုတ်ညီမတို့ဆိုဖြစ်တာပါအပိုက်ခွဲနေရမှာလဲအဓိကကညီမကနောက်ပိုင်းမတ်တယ်ဆိုမယ်ဆိုပြီးတော့ညီမကလောက်ထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။လောက်ထားတာဖြစ်တဲ့အတွက်ကြောင့်ညီမကဒီအစီအပိုင်းမှာပေါ့နော်။ညီမအများကြီးဆိုထားရဲဆိုလို့ရှိရင်ညီမအဆင်မပြေဘူး။အားကြောင့်ဒီကိုဂျီနက်စ်ကိုပထမပိုင်းဆိုပြီးတော့သူ့ဒီ chorus ပိုင်းနေဆိုဖို့ပေါ့နော်။ suggest လုပ်တဲ့အချိန်မှာသူကလည်းညီမလေးခွဲထားတာအရင်အဆင်ပြေတယ်။အကိုအတိုင်းပဲဆိုမယ်ဆိုပြီးတော့ပြောရတဲ့အတွက်ကြောင့်ဟောအဲ့လိုမျိုးခွဲဖြစ်သွားတာပါ။ဟုတ်။ဒါအစီအပိုင်းကဒိုင်းနေရဲ့ဟုတ်comment นี่มาจ้ะเนาะญาติมาเลี้ยงโจ้จ้ะเนาะถ้าตรุ share บ้านน่ะตึกอ้าไม่อยากอูแม้นอกบ้านน่ะตรุไม่ทิ้งท้าล่ะทะชิ้นอสงพี่ตรุซั่วขอตัวนั่นแหละยังตบอจ้ะแต่แม่นี่เลยดิเฉ็ดจองเปลี่ยนยี้แค่เลยทีมมาเลยฮะแม่นี่ไอ้อาจารย์นี่เนเน่เลยเปาะไปบ่าวสิฮะโอเคฮะอธิกาบ่เนาะญาติมาเนี่ยก็ไอ้ลุမျိုးบ่เนาะตะอย่างเนี่ยตะอย่างก็บะเดซ้องสุดเลยด้วยจ้ะตะอย่างเนี่ยตะอย่างก็ไอ้ตะอย่างเนี่ยตะอย่างยังหนีไปสัวไอ้กูไม่เลิกชินเนี่ยอปายนี่เลยลงไล่อ่ะสิအဲ့လိုမျိုးကြီးလည်းရှိရယ်ပေါ့နော်အဲ့ဒါကြောင့်အဓိကကဟောပေါ့နော်အလုံးကြီးပြီးဆိုနေရတဲ့အတွက်ကြောင့်ဒီသချင်းကဘတ်ဒေးရောင်းကတော့ဟုတ်တခြားရောင်းနေတဲ့စားလို့ရှိရင်ပိုခတ်တယ်ပေါ့နော်ဟုတ်အဲ့ဒါကြောင့်လည်းဒီအရှိပိုင်းမှာညီမကအားနေနေရယ်ဆိုတာတကယ်တော့ညီမကကီးရလည်းနေနေရဟုတ်ကီးနေနေရဲ့အချိန်မှာဒီကီးရလည်းအမြင့်ဆိုလိုက်ပြီးရယ်ဆိုလို့ရှိရင်ဒီကိုဂျီနက်စ်အတွက်ကမညီမျှတော့ဖြစ်သွားမှာဘာဖြစ်လို့လဲဆိုတော့ तू ညီမကကီးအမြင့်ကိုရွေးလိုက်တယ်ဆိုလို့ရှိရင် तू ကကကီးအနေဆိုရတဲ့အတွက်ကြောင့်တရှင်းတဲ့ပုံလုံးကညီမဆိုလိုက်ရတယ်လို့ပဲဖြစ်ပြီးတော့သူ့မှာလောက်ကွက်မရှိဘူးဖြစ်နေမှာပေါ့နော်အဲ့ရောက်တော့အဓိကကညီမကဒီကီးကိုပေါ့နော်သူအတန်နဲ့လည်းနိုင်မယ်ညီမနဲ့လည်းအဆင်ပြေမယ်ဆိုတော့ကီးကိုရေးခဲ့တဲ့အတွက်ကြောင့်ဟိုအစာပိုင်းမှာတော့မင်းကလေးကီးကရမ်းနေပြီးတော့ဟို coach တွေကတော့ဟိုမကြိုက်လောက်ဘူးလို့ထင်တယ်ဘာလို့လဲဆိုတော့ညီမကမင်းကလေးဖြစ်ပြီးအတန်ကလည်းကီးကလည်းအရန်နေနေတဲ့အတွက်ကြောင့်ဟိုအစာပိုင်းတော့ဆွေးဆောင်မှုမရှိဘူးဖြစ်နေတယ်ဒါပေမဲ့နောက်ပိုင်းရောက်တော့ဒီ credit down ဆိုတဲ့အချိန်မှာပေါ့နော်အဲ့လိုနှစ်ယောက်လုံးအဲ့လိုပေါ့နော်ညီမသွားလေဟုတ်ဟိုသူတို့ခံစားလို့ဟုတ်အဲ့လိုမျိုးဟုတ်ဟိုရေဒါအခုပေါ့နော်ဒါဒီမနီယာပြန်ခေါ်မယ်လို့ဟိုမထင်တဲ့အတွေ့ပြီးဝမ်းနေတော့ရတယ်တွေ့ရတယ်အဲ့တော့စိတ်ခံစားချက်လေးပြန်ပြီးပြောပြပါအဲ့ဒီကဟောနော်ညီမအဲ့တော့ကအစိတ်ခံစားလိုက်ရတာကဟောညီမကအဲ့လိုမျိုးပေါ့နော်ပြုတ်ပြီးဆိုတာထက်ပေါ့နော်ညီမအစောကလေးကကိုဂျီနက်စ်ဖြစ်ဖြစ်ညီမဖြစ်ဖြစ်ဟိုဘသူပါပါပေါ့နော်ညီမကကိုပါရဲ့လို့ပဲခံယူထားတာဒါပေမဲ့အဲ့ရှိမှာညီမဝမ်းနေွားရယ်ဆိုတော့ကိုကဒီကိုအာကြီးတင်းရလို့နေညီမနဲ့အရန်ခင်တယ်သူတို့နဲ့လည်းတစ်ချိန်လုံးအဲ့လိုပေါ့နော်ဟိုသွားလာပြီးတော့ပျော်နေရတဲ့အချိန်မှာအဓိကကပေါ့နော်အဲ့လိုဟိုအခုအချိန်မှာအစောကြီးမှာအဲ့လိုပေါ့မခွဲလိုက်ရှင်ပေါ့နော်ပြီးတော့လည်းပေါ့နော်ဒီ step လောက်နဲ့ပေါ့နော်ငါပေါ့နော်ဘာဖြစ်လို့လဲပေါ့တော့ငါလုံးချင်တဲ့ဟာလေးရှိသေးရယ်ပေါ့နော်ရှိသေးရယ်ဘာလို့ဒီ step လောက်နဲ့ပေါ့နော်ဟိုပေါ့နော်ဟိုဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးလေးတွေးပြီးတော့ကိုကဝမ်းနေမိသွားတာပါဟုတ်
โอเคป่ะแต่แม่นี่อ่ะเปลี่ยนพี่แล้วสตีลไลท์ได้เฉยมาดิกูอ่ะไอ้โหลยังเปียวอ่ะอดิก็ไอ้ตรงอ่ะซินลุยาบีล่ะสุเมไลท์ตาเลยอดิก็กูแม่ยี่วายล่ะมะงูเตียวอ่ะโหงูไม่รู้เว้ยฉี่เตียวแม่ยี่วายล่ะไอ้เฉยมาอดิก็โหกูใส่เลยมาตรีเตอร์งาซิมมาแม่ยี่จ๋าโหลไม่ผิดปูโหลงาโหลซิมมาแม่ยี่ใจได้เฉยมาโหลชัดสิหายผิดตามเลยสุภิแล้วตรีภิแล้วกูซินเอายอมมางูเลยสุภิแล้วซินลุยาบีล่ะไม่ตีซะแต่เกี่ยวอาเซียนว่าตั้งกูไม่รู้สุภิแล้วกูอ่ะโหเลิกไล่ตาป่ะเนาะโหだแม้ไอ้เฉยมาเว้ยโหแม่นี่อ่ะเซฟไล่ได้เฉยมากูแม่ยี่เลยโหโหปอกกันเลยจ่าไว้だแม้อะไรอ่ะโหวันเนี่ยโหไม่ห่มป่ะเนาะโหเปียวได้โหเว้ยแม่ยี่ว่าห่มอ่าถ้าแม่นี่ติมเนี่ยโหยောက်ตัวเลยสรเอาสိတ်ขันษาจะเลยบ่รู้สิมั้ยกูรายอ่ะด่าမျိုးนี่แหละเซฟตายไว้ใช่เปาะเนาะถ้ากูไอ้မျိုးเฉยมาหญ่อเล่นเจ็ดเลยท้าไล่มีได้ล่ะจ๊ะดิอ๋อညလင်းချက်ထားလိုက်မိတယ်လားဆိုဟုတ်ညလင်းချက်ကတော့ထားရဲ့ဘာဖြစ်လို့လဲဆိုတော့အဲညမတို့ဆိုတဲ့အခေါက်မှာအကို YC ရောကိုအမတ်နီရောပေါ့နော်အဆင်းဖို့ကြံသေးရဲ့ပေါ့နော်ကြံသေးရဲ့အချိန်မှာအော်ကိုလည်းဆင်းပြင်ကောင်းမှာပဲဆိုပြီးတော့ဆင်းမှာတွေးလိုက်တာဒါပေမဲ့လည်းအညမအဲ့လိုညမဆင်းလို့ရပြီလားလို့ပြောရင်ဒီဘသူမှမဆင်းကြရတဲ့အချိန်မှာပေါ့နော်ညမအော်ငါ့ရောဘသူမှမဆင်းတော့တော့ဘူးထင်တယ်အဆင်ပြေပါရဲ့လေးဆိုရောပဲဟုတ်အဆင်းသွားတာဒါပေမဲ့လည်းမတ်နီရဆင်းလိုက်တဲ့အချိန်မှာတော့ကိုအရန်ပျော်သွားတယ်ပေါ့နော်ဟုတ်ဟုတ်ဟုတ်ကဲ့မနီပြောထားတဲ့ဗီဒီယိုဖိုင်နယ်လေးတွေ့ပါတယ်ဒါညီမလေးကိုဘာကြောင့် save တယ်ဆိုရဲဟာပေါ့ဒါမနီကိုဘာပြောချင်တာရှိအောင်လဲညီမလေးဟာအာဟုတ်ကဲ့မနီကပေါ့နော်အမြဲသူညီမကို comment ပေးလို့ရှင်ညီမအရန်တော်ရယ်ပေါ့ဟိုညီမအရန်အဲ့လိုပေါ့နော်ဟိုအဲ့လိုစူးစမ်းရယ်ပေါ့နော်သူအမြဲအဲ့လို comment ပေးရယ်ပေါ့နော်သူစကားရေးကြောင့်လဲညီမပေါ့နော်အဲ့လိုအတခါအရန်အားဖြစ်တယ်ပေါ့နော်သူကအဲ့လိုစကားလည်းအရန်ပြောတတ်တယ် comment လည်းအရန်ပေးတတ်တယ်ပေါ့နော်အဲ့တော့ဟုတ်မနီရယ်စကားရေးကြောင့်လဲပေါ့နော်ညီမအကောင်းဆုံးပေါ့နော်အဲလုံနိုင်မယ်လို့ယုံကြည်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါဟုတ်အဲ့ဆိုလို့ရှင်ညီမလေးအခုပေါ့နော်ဒါဒီမနီတင်းနယ်ကိုရောက်သွားတယ်ဆိုတော့ပြီးတော့ဒါညီမလေးပေါ့ဒါကိုယ်စိတ်ခံစားချက်အရာဆင်းလို့ရပြီလားဒါကိုကတော့မျက်ရည်ကျမှာဆိုလို့ပေါ့ဒါပေမဲ့ညီမလေးရေးထားတဲ့တွေ့ပါဒါပေမဲ့တချို့ရဲ့ comment တွေရောပေါ့နော်ဟိုဟိုပြောလူငယ်ဆိုတော့ဘယ်လိုမျိုးသူ့ရဲ့ပုံစံလဲဆိုတာတွေးကြရရှိရပေါ့နော်အဲ့အဲ့ကိုယ့်ရဲ့ပေါ့နော်နေထိုင်တဲ့ live ပုံစံနဲ့ပတ်သက်ပြီးတော့ဝေဖန်ကြတာဘယ်လိုမျိုးပြောချင်တာရှိလဲညီမလေးအဲ့အဲ့ဒါပေါ့နော်ဟိုဒီတော်တော်များများတော့ပေါ့နော်ညီမကဟိုညီမကအဲ့လိုမျိုးဖြစ်တယ်လို့ထင်ပါပဲဘာလို့လဲဆိုတော့အဓိကညီမစင်ပေါ်မှာပြောရတဲ့စကားရေပေါ့နော်ညီမအဓိကညီမလူတော်မတူဘူးဆိုတာလေအဓိကညီမစကားအပြောဆိုတာမတက်ဘူးမတက်ဘူးဆိုတာညီမအဲ့လိုကုပဲလင်းလင်းလူတိုင်းကညီမကုပဲလင်းလင်းပြောရဲကိုယ်စိတ်ထဲမှာရှိရပဲပြောရဲအဓိကတိုင်းသူလည်းပါတာဟုတ်တိုင်းသူလည်းပါတော့အဲ့လိုအမြဲတမ်းလူတိုင်းဟိုပဲကုပဲလင်းလင်းနဲ့စကားပြောရဲအတွက်ကြောင့်ဟိုဒီစင်ပေါ်မှာလည်းညီမကဘာမှဟန်ဆောင်မှုမရှိပဲနဲ့အဲ့လိုပေါ့နော်ပြောလိုက်တာများရဲ့ပေါ့နော်အဲ့ဒါကြီးကြောင့်အဓိကညီမကဟိုသူတို့အဲ့လိုမျိုးပြောကြရဲဆိုပေမဲ့လေညီမကတော့စိတ်မဆိုးပါဘူးဘာလို့လဲဆိုတော့ဒီပရိသတ်တွေကဒီလိုမျိုးပြောရဲဆိုမှလည်းကိုကအော်ဒါတိုင်းကပြင်ရအောင်ပဲဆိုတာတိမာလေးအဲ့ရောက်တော့ဟုတ်သူတို့တွေပြောနေရလဲညီမကစိတ်မဆိုးပါဘူးသူတို့အဲ့လိုပြောရအောင်ပဲဟုတ်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါဟုတ်ဟိုကိုရိုင်းကအငယ်ဆုံးဖြစ်တဲ့အတွက်နည်းနည်းလေးပေါ့ဟိုလိုမျိုးစိတ်ဆက်တာတော့အဲ့လိုမျိုးပေါ့နော်ဘယ်လိုပြောပုံမှန်နည်းနည်းကိုကကိုစိုက်တဲ့ music ပုံစံအစားပေါ့နော်ဒါဟိုလိုပြောမလို့ဟိုသူများလည်းမတူပဲကွဲထွက်နေရဲဆိုတော့အဲ့အတွက်သူတို့ဟိုတချို့အမြင်နေနဲ့အဲ cross ဖြစ်သွားစေနိုင်တဲ့ပုံစံဖြစ်သွားတာလားတခါလေတွေးမိလာအဲမမကတော့ဒါအနုပညာထဲမှာရှိရဲဆိုမမကတော့ဘာပြောလဲကိုနဲ့ပတ်သက်ပြီးမမကတော့အဓိကတော့အရင်တော့ဆိုလို့ရှိရင်လူငယ်လေး၄၆နှစ်တော့ဆိုလို့ရှိရင်အမညီမကလေအဲ့လိုဟိုနှာခမ်းမှာအပေါက်တင်တယ်လို့အီမိုပုံစံမျိုးတွေအဲ့လိုမျိုးလုပ်တာရှိတယ်ပေါ့နော်အဲ့ရောက်တော့အင်အားလူတွေကတော့ပြောတယ်နေအဲ့လိုကြီးမနေပါနဲ့အဲ့လိုကြီးမလုပ်ပါနဲ့ဆိုပြီးပြောတယ်ဒါပေမဲ့တဖြည်းဖြည်းနဲ့ကျတော့သူတွေကကိုဒီ music ပေါ်မှာအရန်ယူသွက်တယ်ဆိုတာသိလာတဲ့အချိန်မှာအင်အားအမတို့အမေတို့ကပေါ့နော်ဒီကိုဒီနေရာမှာသူကကျွမ်းကျင်တယ်လို့ထင်တဲ့အတွက်ကြောင့်နောက်ပိုင်းရောက်တော့အားပေးလာရပေါ့အစာပိုင်းတော့ကတော့ပြင်မလားနင်ကဘာကြီးဘူးဝါဆိုနေရလဲဘာညာဆိုတော့ခုနောက်ပိုင်းရောက်တော့သူကဒါအမှုပညာဆိုပြီးသူတို့သိလာရညီမဒီနေရာမှာထူးထွန်းတယ်ဆိုတာလည်းသိလာရတော့ကြောင့်ဟောသူတို့အတိမတ်ပြူလာရပေါ့နော်ဟုတ်ဒါပေမဲ့ဒီတွေကတော့ဒီလိုပေါ့နော် eye cross ကတော့ဖြစ်မှာပဲဘာဖြစ်လို့လဲဆိုတော့ညီမတချို့ပေါ့နော်အဓိကဒီအမှုပညာmusic type တခုอ่ะအဓိကကသူတို့ပေါ်ဆောင်တဲ့သူတွေနဲ့ဆိုင်နေအရင်ပေါ့နော်ဒီလိုဒီ music ကိုပေါ်ဆောင်တဲ့သူတွေကဒီလိုမျိုးတခြားလူတွေ eye cross ဖြစ်စီမဲ့ကိစ္စကိုလုပ်ခဲ့လို့လေဒီ music ကဒီ music ကိုကြိုက်တဲ့သူတွေကဒီလိုမျိုးဒီလိုမျိုးဖြစ်နေလို့သူတို့ထင်နေရပေါ့နော်တကယ်တော့အဲ့လိုမဟုတ်ပါဘူးအဓိကဟို music တိုင်းကဒီလိုမျိုးမဟုတ်ဘူးပေါ့နော် modern music ကလည်းဒီလို pop တွေလိုပဲသူတို့ဟိုပေါ့နော်အဲ့လိုမျိုးဟို eye cross မဖြစ်စီပဲနဲ့ဟုတ်အဲ့လိုမျိုးကောင်းမွန်ရှိနေတဲ့သူတွေလည်းရှိတာပဲဟုတ်အဲ့လိုမျိုးတွေရှိတယ်ဟုတ်မနီရရောက်သွားတဲ့ခံစားချက်တွေပေါ့မနီပေါ်ယုံကြည်မှုတွေဘလို့ထက်ရှိသွားပြန်လေပေါ့နော်ဟုတ်ဟုတ်ကဲ့ဟိုမနီကတော့အဓိကကိုငငယ်လေးကအားချရတဲ့ဟို
အားကြပြီးလေးစားရဲ့အဆိုတော့ပေါ့နော်အဲဆိုတော့အမျိုးသမီးလည်းဖြစ်တယ်ဒီ coach လေးယောက်ထဲမှာလည်းသူကမင်းကလေးဖြစ်ပြီးတော့လုံးဝ confident ရှိရှိနေပေါ့နော်သူက coach မင်းကလေးအမျိုးသမီး coach တယောက်ဖြစ်နေတဲ့အတွက်ကြောင့်ဟောသူ့လိုမျိုးပေါ့နော်အဲလိုမျိုး confident အရန်ရှိပြီးတော့ဟောအရန်လေးစားရဲ့အမျိုးသမီးတယောက်နေပေါ့နော်ဟောလက်တွဲပြီးတော့တချင်းအဲလိုမျိုးပေါ့နော်တချင်းလေးအဆိုးရမှာဖြစ်တဲ့အတွက်ကြောင့်ဟောညီမအရန်ပျော်ပါရဲ့အရန်လည်းဝမ်းသာပါရဲ့ဟောဟုတ်ကဲ့ဟာဟောဒါပရိသတ်တွေနော်ပြဆိုင်ပရိသတ်တွေရှိမြဲပေါ့အဲသူတို့ရဲ့မျောလင်းချက်တွေအပြည့်ပြီးတော့ပထမပါတော့ကိုထင်မိမယ်ဒါမျောလင်းချက်တွေပြန်ရှိလာပြီဆိုပရိသတ်တွေကဘာပြောချင်တာရှိအောင်လဲပရိသတ်တွေကကျတော့လေဟုတ်အဓိကဟိုညီမဟိုမတဲတိုင်းလို့လေအပင်းနေရသူတွေရှိရဲညီမဟိုညီမဟိုဆိုပြီးတော့အပင်းနေရသူတွေလည်းရှိရဲပေါ့နော်နောက်ပိုင်းဟုတ်ပရိသတ်တွေအလုံးပေါ့နော်အဲညီမအပင်းနေရပရိသတ်တွေအကုန်လုံးဟုတ်စိတ်တိုင်းကြအောင်နော်ညီမဟုတ်လောက်သွားမှာပါဟုတ်ဟုတ်ကဲ့ပါဒါတချို့ပေါ့ပြိတ္တတွေမထင်သားရဲ့လူတွေလည်းပါမသွားကြတာရှိရဲ့เนาะဟုတ်ဘယ်လိုမျိုးလေးပြောချင်တာရှိအောင်လဲဟုတ်အဓိကကတော့ကိုဘောเนาะကိုရဲခန့်ဘောเนาะကိုရဲခန့်ကသူကသူ့ကို steam လုပ်ဘူးသူတို့အတွေ့အရန်ဘောเนาะအရန်ကောင်းလုံးနဲ့ဟိုတယောက်ပြုတ်သွားရင်တယောက်ကနှမျောစရာအေးဒါပေမဲ့သူတို့တွေကနောက်ဆုံးကပြန်နောက်ဆုံးကပြန်ရဲ့အချိန်မှာလူတွေအကုန်လုံးက steamy ွားပြီ steamy ွားရဲ့အချိန်ရောက်တော့ဟိုသူတို့အတွေ့အရအဲ့လို steam စရာလူဟိုမရှိတော့ပါဘောเนาะတကယ်တော့ဟိုကိုရဲခန့်ကတကယ်တော့အဲ့လိုဘောเนาะ steam ခံရတဲ့သူဖြစ်တဲ့ ਨੇ အန်ဂျီကျတော့လေကိုနဲ့အတင်းမတူတော့သူ့အတင်းအခြေအနေတော့ကိုမသိခဲ့ဘူးဘောเนาะဒါပေမဲ့ကိုထင်ပါတယ်အန်ဂျီကตุ๊ตะเช้เนี่ยยังหมู่ไปยังขันษาแจยังตัวยังปี่วะแต่แม้กูเล้นใหญ่เนี่ยโหสู่ไล่ได้เฉยมาบ่เนาะกูเล้นใหญ่อัตตปาวาจี้เนี่ยด้วยจองโหโหแอนนี่โหบ่เนาะไอ้โหลไม่ก้าวสู้ไอ้โหลขันษาวะอยู่ล่ะเดี๋ยวมาเลยตึกอยู่น้าไม่เลยก็ไม่ปล่อยตัดกูบ่เนาะอ๋อだใบแม้แอนนี่เล้โหတော့โหกูญาติเล้เลยสู่อ่ะเล้ไอ้โหลป่าซี้จินเลยだใบแม้เลยဟုတ်မပါပါဘူးဆိုတော့ဒါကပေါ့နော်ကိုရှ်တေရဲ့စိတ်သဘောထားဆိုတော့ကိုလည်းပြောလို့မရဘူးကိုကတော့နှစ်ယောက်လုံးကိုကြိုက်တယ်ပေါ့နော်သူတို့နှစ်ယောက်အလိုပြုတ်သွားတာလေတကယ်ပါအရန်ဝမ်းနေဟုတ်အဲ့ဒီနေရာကိုရဲခန့်ပြုတ်သွားတဲ့နေရာဆိုလို့ရှိရင်သူတော်တော်သူ့မျက်နှာလေးကအလိုစိတ်မကောင်းဖြစ်နေရတွေ့ရတဲ့တော့အကိုဆိုအကိုကဆိုအကိုတန်ဒီလောက်ကောင်းတာအကိုနောက်ပြန်ခွေးအများကြီးပြန်ရအောင်ပါလို့အကိုဒီလောက်နဲ့ရက်မသွားနဲ့တော့သွားလဲဟုတ်ကဲ့ပါတယ်ကျွန်တော်အများကြီးဆက်လုပ်တော့ပါပါဆိုပြီးဟုတ်ပြောခဲ့ဟုတ်ဟာဖလိုင်းပြီးတော့ဒီဘတ်တယ်မှာပေါ့เนาะဒါဟိုလိုင်းတော့ကလည်းကိုပဲနဲ့ပါမယ်ဆိုတော့ရင်ခုံရရဲစောစီပါတော့ရတယ်ဒီမှာလည်းဒါပြိတ္တတွေရင်ခုံရတာပေါ့သူစင်မီတစ်စင်အဲ့တော့နောက်တစ်ပတ်တွေရှိအောင်မယ်ပြိတ္တတွေဘာချူပြောထားကြင်တာရှိမြဲကိုရင်ခုံစရာတော့ပြီးသွားပြီဆိုမြဲလीเนาะဟုတ်နောက်ပတ်တွေမှာဘယ်လိုရင်ရှိအောင်ညီမကတော့ဟိုတခြားချင်းတွေတော့မသိဘူးပေါ့เนาะဟုတ်ဒါပေမဲ့ကိုအားကြီးတဲ့လူတွေကတော့အရန်ကောင်းတဲ့လူတွေရှိသေးတယ်ဟုတ်အဲ့ဒါကိုတစ်ချက်ဟိုအားပေးကြပါအောင်လို့တော်တော်လေးမိုက်ကက်တွေလည်းဟုတ်ပါတယ်ဟုတ်အဲ့ဒါကြောင့်ဟုတ်ကဲ့ပါဟုတ်အဲ့ဆိုရင်ဒါပေါ့နော်ဒါညီမလေးနောက်တစ်ဆင့်နေမှာဒါတချင်းရွေးတဲ့ဟာဒါဘက်တယ်မှာရှင်ပြရတဲ့အခါမှာကိုတို့တွေ့ကြုံရပြီးတော့နောက်ပါဆင်ကျင်ပြီးတော့ဘယ်လိုတွေရွေးချယ်ပြီးတော့ဘယ်လိုတွေဆက်လက်လုပ်မယ်ဆိုတာလေးနည်းနည်းလေးပြောပြပါအောင်ပရိသတ်ကိုဟုတ်အဓိကပေါ့နော်ဒီဘတ်တယ်ရောင်းက2ယောက်မြည်ဆိုရတဲ့အတွက်ကြောင့်ပေါ့နော်အဓိကဟောညီမအားနေချက်တွေရောအားတာချက်တွေရောအကုန်ပေါင်းပြီးတော့ဆူလိုက်ရတယ်ပေါ့နော်ဒါပေမဲ့ညီမနောက် round နေမှာကျတော့အဓိကညီမတယောက်ပဲဆူရမှာဆိုတဲ့အတွက်ကြောင့်အဓိကညီမအားတာနိုင်မဲ့အရာလေးတွေကိုဟောညီမရွေးပြီးဆူသွားဖို့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဟောဒီအစိုးပြိုင်ပွဲကိုဒီ the vice ဒီ season 3ကအကုန်လုံးอ่ะပေါ့နော်ဒီအစိုးပြိုင်ပွဲတွေမှာတကယ် top တွေရပြီးသားတွေပါပါထားရတဲ့အတွက်ကြောင့်သူတို့လူမျိုးတွေနဲ့ရှင်နိုင်ဖို့ပေါ့နော်ဟိုတော်တော်ကြီးဟိုကိုလိုလူတယောက်ဘာ experience မှလည်းမရှိဒီ music လောကနဲ့လည်းစိတ်နေတဲ့သူတယောက်တော့ကအဆင်မပြေဘူးအဲ့ဒါကြောင့်ဒီကိုရဲ့အားသာချက်လေးနဲ့ပေါ့နော်သူတို့ဟုတ်ဟို fight တော်ဖို့ပေါ့နော် fight တော်ပဲလို့ပြောအောင်ဒီကပြိုင်ပွဲဝင်ဆိုရင်ပဲလည်းအဲ့လိုမျိုးတော့မဟုတ်ပါဘူးကိုရဲ့မောင်နှမကြီးလိုပဲပေါ့နော်ဒါပေမဲ့လည်းအပြောရဆိုပတ်ရအောင်ဟုတ်အဲ့လိုမျိုးရှိပါရဲ့ရှင်ဟုတ်ဟုတ်ကဲ့ the best ကိုပေါ့အပိကြရဲ့အမှတ်တရစကားလေးပြောပြပါအောင်ဒီမှာလေးဟုတ်โอเคnow round นี่มาตูมยายปอนอารมณ์แม้ညီမ melody ဆိုချင်နေဆိုလို့ရှိရင်တော့အားလုံးကညီမမတဲ့ဆိုတော့ပိုသဘောကျရဲ့အတွက်ကြောင့်ဒီညီမဒီမတဲ့သရှင်ကိုပဲညီမအတက်နိုင်ဆုံးပေါ့เนาะမနီနဲ့ဟိုညှိပြီးတော့ဟိုဆိုွားมาပါပြီးတော့လည်းဒီညီမကဟိုချစ်တဲ့ပရိသတ်တွေရောညီမရဲ့ music ကိုဟိုချစ်တဲ့ပရိသတ်တွေရောညီမကိုဆက်ပြီးအားပေးပါအောင်လို့ရှင်ဟုတ်ဒီတင်ပါတယ်အစ်မအနုပညာရှင်တွေရဲ့သတင်းဝင်သတင်း2တွေကိုအချိန်နဲ့တပင်းကြီးသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook Page ကို Like လုပ်ပါ Top Star Channel ရဲ့ YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ